ဟုတ်မင်္ဂလာပါကျွန်တော်ဒီပြည့်မြန်မာပြည်နဲ့ညွှန်ဆိုပါရစေကျွန်တော်တင်နှံမှာ YouTube Maker တင်နှံမှာရောအပြင်မှာရောကျွန်တော်ဟိုမကြာခဏမေးကြတဲ့မျိုးကုန်လေးတစ်ခုကိုကျွန်တော်ဒီနေ့ရှင်းပြမှာဖြစ်ပါတယ်ဘာလဲဆိုလို့ရှိရင် CPM နဲ့ RPM ဆိုတာဘာလဲဘာတွေကွာတယ်လဲပေါ့အဲ့တော့ဒီအကြောင်းလေးကိုပြောခင်မှာကျွန်တော်တို့ DBS မြန်မာရဲ့ channel ကနေပြီးတော့မှကျွန်တော်တို့ digital marketing အကြောင်း YouTube marketing အကြောင်းပြန် online marketing အကြောင်း online ငွေရှာတဲ့အကြောင်းဒါတွေကိုကျွန်တော်တို့ပုံမှန်တင်ဆက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ DBS မြန်မာကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးကျွန်တော်လုပ်ပေးခဲ့ပါဒီ video ကိုအဆုံးထိကြည့်ပြီးတော့မှကိုယ့်အတွက်အကျိုးရှိရဆိုလို့ရှိရင်လည်း like လေးပေးခဲ့လို့ရပါတယ်နော် CPM နဲ့ RPM အကြောင်းကိုကျွန်တော်အရင်ဆုံးဘာလဲဆိုတော့အရင်ရှင်းပြမယ်ပြီးရင်ဘာကွာလဲဆိုတော့ရှင်းပြပါမယ်ဘာလို့ဒီ CPM နဲ့ RPM ကိုကျွန်တော်ရှင်းပြမလဲဆိုလို့ရှိရင်မိတ်ဆွေရတကယ်လို့ YouTube မှာစပြီး channel ထောင်ပြီးတော့စပြီးဝင်ငွေတွေရှာတော့မယ်ဆိုလို့ရှိရင်ဒီနှစ်ခုကိုမဖြစ်မနေတည်ထားတယ်ဒါမှသာကိုယ်ကပတ်စံမလောက်ရနေတာလဲ YouTube ကကိုယ့်ကိုဘယ်လိုပေးနေတာလဲအဲတကယ်တကယ်ကျွန်တော်တို့ channel လာချုပ်တဲ့အခါကျလို့ရှိရင်ဘယ်လောက်ရမှာလဲဒါမျိုးလေးတွေမိတ်ဆွေစပြီးတော့မှန်းလို့ရလာမှာပေါ့နော်ဒါမှလည်းမိတ်ဆွေစပြီးတွက်လို့ရမှာအဲ့တော့CPM နဲ့ RPM ကဘာလဲသူတို့ဘာတွေကွာတယ်လဲဆိုတော့မိတ်ဆွေမဖြစ်မနေတည်ထားနေတယ်ဆိုတော့မိတ်ဆွေအနေနဲ့စပြီးတော့ကျွန်တော် YouTube ကနေပြီးတော့ဝင်ငွေရှာတော့မယ်ဆိုလို့ရှိရင်အဲအများစုပေါ့နော်အစားအသုံးစပြီးလုပ်ကြလေးရှိတာကတော့ subscriber 1000နဲ့နိုင်4000ရဖို့စပြီးလုပ်လေးရှိတယ်ဆိုတော့ဒီကရပြီဆိုလို့ရှိရင် watch hour 4000နဲ့ subscriber 1000နဲ့ရပြီဆိုလို့ရှိရင်မိတ်ဆွေစပြီးတော့ YouTube partner program ကိုစပြီးတော့ရှောက်လို့ရပြီကျွန်တော်တို့အတူတူ YPP လို့ခေါ်တယ်ပေါ့နော်အဲ YPP ကိုစပြီးတော့ရှောက်လို့ရပြီအဲ့ဒီမှာရှောက်လဲလို့မိတ်ဆွေ monetization အောင်သွားပြီအဲဟိုဘက်က approve ပေးပြီဆိုလို့ရှင်မိတ်ဆွေစပြီးတော့မှာကိုယ့်ရဲ့ YouTube Studio တဲ့ကကျွန်တော် analytics ဆိုတဲ့ tab ထဲမှာ revenue news ဆိုတဲ့ tab လေးတစ်ခုစပြီးတော့ပေါ်လာတာတွေ့လိမ့်မယ်။အမှန်တကယ်တော့စရှောက်တဲ့နေ့ကလေးကစပေါ်တာပါမိတ်ဆွေမအောင်သေးခင်လည်းပေါ်နေတယ်။ဒါပေမဲ့အဲ့ထက်မှာငွေတော့အဲမြင်ရမှာမဟုတ်ဘူး။စပြီးတော့မိတ်ဆွေစပြီးဒီ program တွေကိုစဝင်ပြီးဟိုဘက်က approve ကြပြီဆိုတော့မှာအဲ့ဒီမှာကျွန်တော် revenue တက်မှာအဲစပြီးတရက်နှစ်ရက်ကြာလို့ရှိရင်ငွေတွေအဲစပြီးပေါ်လာတာတွေ့လိမ့်မယ်ပေါ့နော်။ဒါပေမဲ့ CPM ရဲ့ RPM ရဲ့ကျွန်တော် YouTube Studio ထဲမှာတွေ့လိမ့်မယ်။အဲ့တော့ CPM နဲ့ RPM ကိုကျွန်တော်ဒီနေ့ဒီမှာရှင်းပြမှာပေါ့နော်။ပုံမှန်အားဖြင့် YouTube ကကျွန်တော်တို့ကိုခုနကပြောတဲ့ YouTube Partner Program ကနေပြီးတော့ကျွန်တော်ကြော်ညာနဲ့ကျွန်တော်တို့ AdSense နဲ့အဲငွေစပေးတယ်ပေါ့နော်။ကျွန်တော် Creator တွေကိုစပြီးပတ်စံပေးတယ်။ဆိုတော့အဲ့လိုမျိုးကျွန်တော်ပတ်စံပေးတဲ့အချိန်မှာသူက100%ကျွန်တော်ကြောင်ညာရှင်တွေကတုံးလိုက်တဲ့ငွေ 100% ရှိတယ်ဆိုရင်အဲ့ဒီထက်က55,000ခန့်တုန်းကိုကျွန်တော်တို့ creator တွေကို YouTube ကပေးတယ်55,000ခန့်တုန်းကိုသူကဖြတ်ယူသွားတယ် okay ဆိုတော့သူက platform ဆောက်ထားတယ်ဆောက်ထားပြီးတော့ကြောင်ညာရှင်တွေစီကနေပြီးတော့ရတဲ့ပတ်စံကိုအဲကျွန်တော်တို့ပြန်ပြီးတော့ပြန်ခွဲပြီးတဲ့သဘောပေါ့ဗျာဆိုတော့ကျွန်တော်တို့ကသူ့အတွက် content တွေဖန်တီးပေးနေရတယ်ပေါ့နော်ဆိုတော့အဲ55,000ခန့်တုန်းကိုသူကကျွန်တော်တို့ကိုပေးတယ်အဲပြီးရင်45,000ခန့်ကိုသူကယူသွားတယ်အဲ့တော့ခုနက CPM နဲ့ RPM မှာ CPM ဆိုတာကကြော်ညာရှင်ကနေပြီးတော့ YouTube ကိုပေးတဲ့ပတ်စံဖြစ်တယ်သူဖြတ်မယူပါသေးခင်ငွေမောင်းဖြစ်တယ် RPM ဆိုတာကျတော့ကျွန်တော်တို့စီကိုတကယ်ရလာမယ်ဖြတ်ပြီးသားငွေမောင်းဖြစ်တယ်ဆိုတော့ဒီနေ့ကမပြောမှဆိုလို့ရှိရင် CPM ကိုကြည့်ချင်းရဖြင့်ကြော်ညာရှင်တွေကကျွန်တော်တို့ရဲ့ဗီဒီယိုတွေမှာကြော်ညာပြဖို့အတွက်ကိုပတ်စံဘယ်လောက်တုံးရလဲRPM ကိုကြည့်ချင်းရဖြင့်ကျွန်တော်တို့အဲ့ထဲကနေဘယ်လောက်ရမှာလဲအဲ့ဒါကိုမြင်ရတယ်။အဲ့တော့ CPM ရဲ့အခြေကားကတော့ကျွန်တော် cost per milli လို့ခေါ်တယ်။ milli ဆိုတာ1000ပေါ့နော်။အဲ့တော့ကျွန်တော်တို့1000 impression ပေါ့။အဲ့တော့တကယ်အင်္ဂလိပ်လိုပြောမှဆိုလို့ရှိရင် cost per 1000 impression 1000 impression 1000 impression ဆိုတာဘာလဲဆိုလို့ရှိရင်ကြော်ညာအချိန်ကြီး1000ပြတာကိုပြောတာ။ Okay ။အဲ့တော့ကြော်ညာရှင်တယောက်ကကြော်ညာအချိန်ကြီး1000ကျွန်တော်တို့ဗီဒီယိုတွေမှာဝင်ပြဖို့အတွက်ကိုပတ်စံဘယ်လောက်တုံးရတယ်လဲဆိုတဲ့ငွေမောင်းဖြစ်တယ်။အဲ့တော့အဲ့ဒီငွေမောင်းဒီ YouTube ကပဲရတာဖြစ်တယ်မိတ်ဆွေရသေးတာမဟုတ်ဘူးမိတ်ဆွေစီကိုတကယ်ရောက်လာတဲ့ငွေမောင်းက RPM ကြမှာမိတ်ဆွေစီကိုတကယ်ရောက်လာတာအဲ့တော့ CPM ကိုဘယ်လိုတွက်လို့ရလဲဆိုလို့ရှိရင် CPM ကကျွန်တော်တို့ကြော်ညာပြတဲ့အချိန်အရေအတွက်ရှိမယ်အဲ့ဒီကြော်ညာကြတဲ့ပြတဲ့အချိန်အရေအတွက်ကိုကျွန်တော်တို့ Advertiser တယောက်ကနေပြီးပတ်စံဘယ်လောက်တုံးတယ်လဲအဲ့အဲ့ဒါရှိမယ်အဲ့ဒီနှစ်ခုကိုကျွန်တော်တို့မူတည်ပြီးတော့တွက်လို့ရတယ်အဲ့တော့ average အားဖြင့်ပြောရမယ်ဆိုလို့ရှိရင်ကျွန်တော် CPM ဒီ2ဒေါ်လာကနေပြီးတော့ဒေါ်လာ30 40လောက်ကြားလောက်ဒီရှိနိုင်နေပေါ့နော်ကျွန်တော် CPM အရင်တော့ကတော့ပုံများတာပေါ့လေအခုကတော့ကျွန်တော်တို့ဒီဖြစ်နေတဲ့ပြဿနာတွေနဲ့ကြာ CPM ကျသွားတယ်အရင် CPM များတော့40လောက်အထိရှိဘူးတယ်ဆိုတော့
CPM 40ဆိုတာဒါကြောင်ညာအချိန်1000ကျွန်တော်တို့ဗီဒီယိုမှာကြောင်ညာအချိန်1000ပြဖို့အတွက်ကိုကြောင်ညာရှင်ကနေပြီးတော့ YouTube ကိုပေးရတဲ့ငွေမှာအဲဆိုတော့40ပေါ့နော်အဲ့တော့1000ပြဖို့အတွက်သူက40ဒေါ်လာပေးရတယ်ပေါ့တဘောကဆိုတော့အဲ့ဒါကဘယ်ပုံမှာမူတည်ပြီးတော့ကွာလဲဆိုလို့ရှိရင်သူ့မှာအချက်တွေအများကြီးပုံမှာကျွန်တော်မူတည်ပြီးတော့ကွာတယ်ကျွန်တော်တို့ channel ရဲ့ niche ပေါ့ကျွန်တော်တို့ကဘယ်လိုမျိုးအမျိုးအစားတွေပြောတာလေပေါ့ဥမာကျွန်တော်တို့ဆိုတာကျွန်တော် online ငွေရှာနေတွေပါပြောတယ်ပေါ့အဲ့လိုမျိုး channel မျိုးတွေဆိုရင် CPM ပို့ပြီးတော့မြင်နေရှိတယ် CPM နိုင်တာကတော့ကျွန်တော်တို့ဒီဥမာ funny တို့ပါတော့ fee တို့ပါတော့ CPM နဲ့နိုင်နေရှိရင် knowledge တို့သတင်းတို့ပါတော့ဆိုရင်လေဆိုတော့အဲသူတို့ကကျတော့ဘာဖြစ်လဲဆိုတော့အဲကျွန်တော် niche ပေါ်မှာမူတည်ပြီးတော့ကွာတာပေါ့ဗျာအဓိကပြောမှာဆိုလို့ရှိရင်အဲ niche ပေါ်မှာမူတည်ပြီးတော့ကွာတယ်ပြီးရင်နောက်အဲကျွန်တော်တို့ကြည့်နေတဲ့ audience ရဲ့ location နိုင်ငံပေါ်မှာမူတည်ပြီးတော့ကွာတယ်အဲပြီးတဲ့ခါကျလို့ရှိရင်ကျွန်တော် audience quality ပေါ့လေဘယ်လောက်ဒီ quality ကောင်းသလဲဆိုတဲ့ပုံမှာမူတည်ပြီးတော့ကြွားတယ်အဲ့လိုမျိုးအချက်လက်တွေပုံမှာအများကြီးမူတည်ပြီးတော့မှကျွန်တော်တို့ CPM ဒီအနည်းများကွာလေးရှိတယ်ပေါ့ဆိုတော့အဲ CPM များလေလေကျွန်တော်တို့ရမယ့်ငွေများလေလေလို့တော့အကြံပြင်ပြောလို့ရတယ်ပေါ့ဘာကြောင့်လဲဆိုလို့ရှိရင်ကြော်ညာရှင်ကဒီလောက်ဒီသုံးတယ်ဆိုမှအဲ့ဒီကြော်ညာရှင်ကနေဈေးကနေခွဲထားတဲ့ငွေရမောင်းကျွန်တော်တို့ခွဲပေးပါလေအဲ့တော့သူကသူတို့ကဒေါ်လာ40လောက်သုံးရတယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ကိုအဲ့တော့4ဒေါ်လာလောက်ရတယ်ပေါ့အဲ့တော့အဲ့လိုမျိုးဖြစ်သွားတယ်နော်ဆိုတော့ဒါကအဲ CPM RPM ဆိုတော့ကျွန်တော် revenue ပေါ့သူက revenue per million လို့ခေါ်တယ် revenue per 1000 impression ကျွန်တော်တို့ရဲ့ဗီဒီယိုကိုအချိန်ရေ1000ကြော်ညာဝင်ပြပြီးတော့လူရောက်ဆိုတော့လူတွေကအချိန်ရေ1000ကြည့်တယ်ပေါ့အချိန်1000ကြည့်ပြီးသားလို့ဆိုလို့ရှိရင်ကျွန်တော်တို့ပတ်စံဘယ်လောက်ရမှာလဲဆိုအဲ့ RPM မှာပေါ်တဲ့ငွေမောင်းမှာမိတ်ဆွေအချိန်1000ကြည့်တိုင်းကြည့်တိုင်းမှာမိတ်ဆွေတကယ်ရမယ့်ငွေမောင်းဖြစ်တယ်အဲဥပမာ RPM ကကျွန်တော်တို့၄ရှိတယ်ဆိုလို့ရှိရင်ဒါဒီ mix video view 1000ရတယ်၄ဒေါ်လာရတတိယ mix video view အဲထားပါတော့5000 mix ရှာနိုင်မယ်ဆိုလို့ရှိရင်ခုန5020တနည်းကို20တစ်လောက်ကိုဒေါ်လာ600ရတယ်ဘောကအဲ့တော့ generally ပြောရမယ်ဆိုလို့ရှိရင်တော့ video view များလေလေကျွန်တော်တို့ဒီမှာ RPM ကလည်းအဲ video view နဲ့ RPM နဲ့မျှောက်လိုက်ပြီးသွားရင်အဲကျွန်တော်တို့ရမယ်ငွေမောင်းများလေလေဖြစ်မှာเนาะဆိုတော့အဓိက CPM နဲ့ RPM အဓိကကွာတော့ CPM ဒီကြော်ညာရှင်တွေက YouTube ကိုပေးတဲ့ percent ဖြစ်တယ်ကျွန်တော်တို့ရတာမဟုတ်ဘူး RPM ကြတော့မှကျွန်တော်တို့ရမယ်ငွေမောင်း YouTube က45ရာခိုင်နှုန်းဖြတ်ပြီးသားရမယ်ငွေမောင်းဖြစ်တယ်ဆိုတော့အဲ့ဒါအဲ့လိုလေးကွာမယ် Okay ဆိုတော့ဒါလေးကိုကျွန်တော်ဒီမှာအမိတ်ဆွေနားလည်အောင်အကြံပြင်ရှင်းပြတာဖြစ်ပါတယ်ဒီဒီပြောင်းကြည့်ပြီးကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ဒီဗီဒီယိုလေးကို like မလုပ်ရသေးဘူးဆိုလို့ရှိရင် like လေးလုပ်ခဲ့ပြီးပါကျွန်တော်တို့ channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လေးလုပ်ခဲ့ပြီးလို့ရပါတယ်ကျေးဇူးများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့လေးဖြစ်ပါတယ်